ငယ်ဘဝမှာချစ်ဦးတော့ကိုယ်တိုင်ရှိခဲ့ပူပါတယ်အရာရာနုနေနေသေးတယ်ဒီနှလုံးသားဦးရနေအချစ်ဦးကြောင့်ပဲပျော်ရွှင်ခဲ့ရဘူးသလိုချစ်ဦးကြောင့်ပဲရှင်ခုန်နေရဘူးလေဒါပေမဲ့ချစ်ဦးနေတော့ဘာမှမဖြစ်နိုင်ခဲ့